第六声音，用基督那么有，用基督那么有，但撇得用基督啊，那么有，但撇得用基督啊，那么有，但撇得用基督从基督心了，基督那都变心嘞，基督心了，基督那都变心嘞，基督变心比脑，基督变心比脑，刚见面中不灵，端中看多。当年面授不列，卷授不传道。阿帕比亚度过奇妙多，阿帕比亚度过奇妙多。基督那越高看下的，真都多的嘞。基督那越高看下的，真都多的嘞。都奇妙看下的，真都多嘞，八多嘞。要刚见本我要的，过用之前的要的么？基督要路过要多了。好啦，哎啦，皮阿表啦，吃到过怕皮阿奇妙路过，都天马系列真路都来奇妙，请看下的八万，过永路不要多啦么？格那个过了过永路要啦么？吃到过怕皮阿个，阿面中不灵，阿端中看的，阿怕皮阿奇妙多，吃到那。越高看下的真路地嘞，看到呢都奇妙情看呀。哎，地路，培养表示高古，都把都有嘛有呀要的。有欧那股有路，刚根本要的么好。都么，那一百地上看路，刚根本要的路有也嘛。好比喏 ，identification with Christ 啊，第五句表达。给阿妈提笔时，阿妈来表阿们。基督那来阿们，基督呢读阿们说了，基督都没有漏掉的 ，teaching preaching healing 的。基督阿弟都没有漏掉，对将阿都来弟都没有漏阿们。但是读呢，他读他们也读多啊。读 teaching 也 preaching 也 healing 也读啊，好的，对呢。那要看人事的，哎咯，下文下马就使用来。十年的批示，十年的多比咯，新一代人嘛，时间多宽没？哎啦，从那路吃到呢，多多比。好啦，十年嘛，克里里输来，多江沙点比来，那路吃到呢，多多比一路，特别高呢。妈哟，爱到我都看那表了么？第二好些在那喏 ，teaching preaching healing， 都也没录表了，知道？爱到表了么？他也表的 identification with Christ 出来这边啊 ，incarnation，human living，dead，resurrection，ascension。第二没有读不表了，哎啦，所以单一些的，印度也单一些的，印度也单一些的，用基督批比了单嘛，批的可以按照了不批多了，变切就好了，好啦，哎，变切个用基督了批的，啊，太阳变变 human nature， 太阳变变 human nature， 路不给力。啊，变别个水不格里呢？奥塔拉个 divine nature。哎，罗耶稣基督来看图片，路撇的，皮亚来撇的，路不格里是的，皮亚不格里来是的，那那应该嘛得变个你的，那那应该嘛得变个你的，你话记？哎，阿兰，那那应该嘛得变个你的。无人个林那个嘛，偏那个嘛，你的。无人个林那个嘛，偏那个嘛，你的。谁能看那个老几那个？谁能看那个老几那个？阿维萨毛那个嘛，你的。阿维萨毛那个嘛，你的。不能跟客人说因，不给你那苦西的。不能跟客人说因，不给你那苦西的。那那个嘛，你的。那那个嘛，你的。阿登那么有耐心的，阿登那么有耐心的，
tabawa lua tabawa tene shindi. Tabawa lua tabawa tene shindi. Winyin te mui pware lua. Winyin te mui pware lua. Divine light pia atene shindi. Pia pia tene shindi. Ero nanayngan pite dwe chong lo namyumutu. Dibeka lo akantia. Hobi no? Hobeka lo akantia. Kingdom principle. Kingdom principle. Nangan doye niyama tiyane shindi. Nangan doye niyama tiyane shindi. Nangan do niyama ka mimi kuku ningcha yi. Mimi kuku ningcha yi. Piyaye chimyao ching kanya di. Piyaye chimyao ching kanya di. Mimi kuku chimyao yi. Mimi kuku chimyao yi. Piyaye ningcha ching ku kanya di. Piyaye ningcha ching ku kanya di. Hobeka nangan doye niyama tiya. Ero. Born again, a sick hole in to God. Nananga ma de piang de ni de. Natet ne de piang de shen ni. Two sets of laws. Taya nam yo ne de piang de shen di. Taya nam yo ne de piang de shen di. Aku, ka maung tua me sui no di nanga ye taya ne maung ma bo. Da su ka ma tai do uli. Era di beka. Daimei ko winyin ga piyayin nangan tema nire dwe chao niyama tiyane shinyare. Eiro yongji du so yin dilo myo shiyare. Eira so yin bimbya pire. Bimbya pong ta yin eima pire nai bu piyani lo miyao. Ei bimbya tong ta bu lure. Senita ja si sa ta le. Di sao po lure. Di saute architecture kito pidi. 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 Apae indo tuwe di saute de. Lu di saute amho. Tengok di saute amho. Kule me di saute amho. Kule ga pimpiawe pidi. Apaya indo ye pimpiya pide. Apaya indo ye pimpiya pide. Kripto ye di sao ching u kan yin. Era senita ja. Yati la. Standing for God. Standing for God. Eh. Jono ruga senita ja di sao. Kanya de kama. We stand together for God. We stand together for God. Aku digo lara bahadwe la. We stand together for God. Eh, do atutu di yau lara ha. Ko kaisa ne ko yau lara mho. Mho. Hala. Okay. Apa, apa kaisa ne ko yau lara. Okay. Apa, yue jen ne ko yau lara. Okay. Apa jang yau lara. Apa chichi mita ne yau lara. Ero janaru di yau la yin di alema aku apa kurang si le. Di alew apa si da ka apa piya jua la ba lu ko lu yau dam ho. Tu kedi si le. Tu kedi piin tu ha faithful. Tu piore seka po ma tu tisa saun di. Luna utong u ngajang suyin. Luna utong u ngajang suyin. Dendro lema ngasi bi. Dendro lema ngasi bi. Ngasi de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 . Kolu laram ho. Kolu laram ho. Tu kedi tu tisa dan tu. Tuye chichin me ta jang, tu ga chanaru ku tui jin lo a ji lo. Chanaru ka payao tui jin da te tu ga gu gu puyi puyi tui jin ne. Chanaru ka payao sha da te tu ga chanaru ku puyi puyi sha da. Chanaru ka payao ma tui ging a paya gu a yin tui. Chanaru ka payao ma yue che ging a paya chanaru ku yue che biwi. Ero tu ga di ma yang. Tu kolo yau lah lah no. Ku kolo tu yau dah mahu. Okay. Ayah tu kau hau
送别不如了。阿姨阿姐你有送别不如了。阿姨阿姐们送人谁天嘛那口嘛别偏拉没路天里边里的。哎呦路还那半夕的了。阿姨那半夕叫阿姑印度偏多的看嘛的。即印度也变吃的估计。阿姨变吃的一个。Standing together for God, Nepchilai, a pie in Pila, a pan nebu Pila, a pie generally a tema beni, a dream of any. Error deep in Chaka Balo Lesuro, a pie in no pisci, Dabi me, being chaye, being bema, a bit dario.嘎他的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 嘎มันยงจีดูเองเยอะตัวตัวนี่แหละมันตั้งนานอยู่ตัวก็อยู่เลยไม่ใส่อยู่สุดหรอกบาปเช่นนี้สุดจันทร์รุ่งขึ้นนี่กูมันยงจีดูจีจันทร์รุ่งก็ตุรุ่งเนี่ยไม่ใส่ตัวลูกเช่นตุรุ่งก็เลยจันทร์รุ่งเนี่ยไม่ใส่ลูกเช่นหรอกตุรุ่งเนี่ยตุรุ่งดูกูจันทร์รุ่งอ่ะพยายามเนี่ยวิ่งกว่าสิเลยขึ้นนี่ชิมบงชิมนิวะจ่าลีจ่าลีคนลูกเรียกพี่อันเนี่ยวิลีวิลีพี่ตัวนี้เอร่าตามันยงจีดูเย่จริงเลยขนาดเป็นชั้นมีกา separate between God and sinners พิเศษขอเพียไม่ยอมขอเพียยอมจริงเองโดยแต่งพิมพ์เองโดยแต่งพิชิญidentification with Christ ဖြစ်မှာငါတီမှာလူမျိုးဆွဲဟုတ်လားဟုတ်တယ်ငါအတ္တဆွဲငါအတ္တဆွဲမနာဆွဲမနာဆွဲအဲ့ဒါငါတီဖို့မှာပဲတိုင်ဖြစ်မယ်လीဟုတ်လားဟုတ်တယ်အဲ့တော့ဖခင်ရဲ့အလိုတော်ကကျွန်တော်တို့ကိုအိမ်တော်ရဲ့တိုင်ဖြစ်စီခြင်းလीလူတွေဖခင်ထံဝင်လာတဲ့ဝင်ပောက်ဖြစ်စီခြင်းဟုတ်ပြီနော်ဟုတ်တယ်အဲ့တော့ယုံကြည်သူနှမျိုးရှိသည်ယုံကြည်သူနှမျိုးရှိသည်ဘုရားအလိုတော်ရှိတဲ့ယုံကြည်သူကဘုရားအလိုတော်ရှိတဲ့ယုံကြည်သူကအိန္ဒိုဤတိုင်းများအိန္ဒိုဤတိုင်းများမန္တိုင်းများမန္တိုင်းများဖြစ်စီခြင်းသည်ဖြစ်စီခြင်းသည်အဲ့ဒါပဲအဲ့တော့ကျမ်းစာထဲမှာနှမျိုးတွေများအဲ့ဒီနှမျိုးရဲ့ခြားနာချက်ကိုတည်ဖို့လိုတယ်ဒီတော့မှကျွန်တော်တို့ကပြက်ပြက်သားသားကွက်ကွက်ပြပြအသက်ရှင်တတ်မယ်မဟုတ်ရင်ရောင်ဝါးဝါးဖြစ်နေရောရောင်ဝါးဝါးဖြစ်တော့ကျွန်တော်တို့ကိုယ်တိုင်မတိုးတက်တာကိုယ်သားသမီးလည်းရောင်ဝါးဝါးဖြစ်ကုန်အောင်ဒီခစ်က unto God ဖယားထန်သူยิชุตวยพิงพยาท่านดูวินขึ้นยาดแต่บิเมดีวินเทไปยอกนี่เลยคริยันเนี่ยเมียพยาเองโดมวินวินเทมาหนีไปจีนน่ะดิวินเทมาก็ดีมาคริสต์ต่อไอ้กาดันคริสต์ต่อไอ้กาดันฉียิงยอกยิงอภิขุนละจีนยาปี้ปี้ဟုတ်လားဖျားตาဖြစ်ခွင့်ရပြီးပြီရှိသည်မယောဂါကိုလေယေရှုပေါ်မှာချိန်ချင်းအမင်္ဂလာလေးအပြစ်မရှိတဲ့ယေရှုပေါ်ယူတင်သွားပြီးပြီဒီလိုဆိုရင်ဒီခရစ်တော်ရဲ့ကာရန်ချီရင်ရောင်းဟီလင်းလေရတယ် forgiveness ခွင့်လွှတ်ခြင်းလေရတယ်အဲ့တော့ခရိယန်တွေကလေအဲ့ဒီရပြီးတဲ့အရာပေါ်မှာပဲကြီးနှက်ပြီးတော့
အဲ့ဒီမှာပဲနေနေခြင်းကြောင့်အထဲကိုမရောက်တင်ငါယုံရင်ရောက်ပြီလို့ထင်တယ်မရောက်တင်ဟုတ်တယ်အတက်ရှင်ခြင်းလမ်းတစ်ဆိုတာလမ်းချင်းဆိုတာဒီထဲမှာဆိုတော့ဒီပြင်အရက်ဆိုတော့ခုနတွေးတော်နဲ့ပဲခြင်းလက်နေတဲ့ဟာပေါ့နော်ဟုတ်တယ်ဒီအပြင်ဆိုလမ်းကျယ်ပေါ်မှာရှိတုံးမယ်နောက်တနည်းနဲ့ပြောမယ်ငါမတည်တင်ခရိယံတော့ခရိယံပဲယုံကြည်သူတော့ယုံကြည်သူပဲဒါပေမဲ့ငါမသိဘူးဟုတ်လားလမ်းကျယ်ပေါ်မှာပဲနေတော့မယ်အဲ့တော့လမ်းချင်းလမ်းကျယ်ကိုအခုနောက်ပိုင်းရေးတဲ့စာအုပ်ကအရင်နဲ့မတူတော့အဲ့ဒါနဲ့ဒီစာအုပ်လည်းဖတ်ပြီးရောလူတွေဖုန်းတစ်ချိန်လုံးလာတယ်ဘာကြောင့်လဲဆိုရင်ငါအတ္တမတည်သေးတည်း၍လမ်းချင်းထဲမရောက်ဒီမှာကြည့်အသက်ရှင်ခြင်းလမ်းတစ်ဆိုတာဟောဟုတ်ထဲမှာဒီမှာပုံဆွဲထားတယ်အသက်ရှင်ခြင်းလမ်းတစ်ဆိုတာအိမ်တော်ထဲရောက်ပြီးအသက်ရှင်ခြင်းလမ်းတစ်အားဖြင့်ဒီအတန်ရှင်ဆုံးအခန်းဆိုတာသရုံးထပ်ဆွဲဖို့ကောင်းတယ်ဘုရားကကျွန်တော်ကိုကားတိုင်ကိုကြောခိုင်းခိုင်းတယ်သရုံးကိုပဲရှည်ရှုရတယ်။အဲ့တော့ကျွန်တော်တို့ကသရုံးကိုရှည်ရှုသွားတဲ့လမ်းကလမ်းချင်းဖြစ်တယ်။ဟုတ်ပြီနော်။လမ်းချင်းလျှောက်ရတာခက်တယ်။လမ်းကျယ်ပေါ်မှာနေရတာလွဲတယ်။လမ်းကျယ်ကကို့ဆွေမျိုးတွေပါသေးတယ်လी။ဘာပဲဖြစ်လူတွေကကို့ဆွေမျိုးနဲ့ပဲပျော်တာပေါ့။မကွဲချင်ကြဘူးလी။အပေါင်းတင်ဟောင်းနေနဲ့ပဲပျော်ခြင်းတယ်လीဒီမှာအပေါင်းတင်ဟောင်းနေနဲ့ပေါင်းလို့ပျော်တော့ရှိသေးတယ်မတူဒီလမ်းချင်းလျှောက်သွားရင်အပေါင်းတင်ယော့သွားပြီကွာချသွားပြီဒီမှာအဲ့တော့ပုံအမျိုးမျိုးထပ်ဆွဲရတယ်ဟုတ်လားဟုတ်တယ်အသက်ရှင်ခြင်းလမ်းတစ်လို့ပြောရင်ဒီအပြင်မှာရှင်နေတဲ့ life က natural life ဒီအထဲမှာရှင်နေတဲ့ life က resurrected life natural life နဲ့ရှင်ရင် natural life နဲ့ရှင်ရင်အပူထဲထွက်ရင်အပူရှမယ်အပူထွက်ရင်နေပူထဲနေပူရှမယ်အေးထဲထွက်ရင်အေးမိမယ်အဲ့ဒါ natural life နဲ့ရှင်တော့သူများ natural life နဲ့ရှင်တော့နာစီချောင်းဆိုးမယ်နာစီချောင်းဆိုးမယ်ဖျားမယ်ဖျားမယ် healing လိုအပ်တယ် healing လိုအပ်တယ်ဖျားလိုက် healing ဆူတောင်းလိုက်ဖျားလိုက် healing ယုံလိုက်ဖျားလိုက် healing ယုံလိုက်ဒီပေါ်မှာပဲရှိနေခရိယာနေရဒါနဲ့ပဲကြည်နိုင် help ရတယ်ဒီလမ်းချင်းလျှောက်ရင် help ရတယ်လမ်းချင်းလျှောက်ရင် help ရတယ် help ရတယ်ဆိုတာ healing လို့မလားမလို့ဘာဖြစ်လို့လဲဆိုဖျားမှမဖျားတော့ပဲhealing ယုံနေရင်ဖျားမယ်ဖျားမယ်လို့ယုံတာနဲ့အတူတူပေါ့ဟုတ်လားတို့သေးတယ်မဟုတ်လားဟုတ်တယ်ကျမ်းမှာအဲ့လေကျမ်းမှာချင်းအသက်เนี่ยရှင်นี่บีโลพะยาပြောนี่ฮีลิ่งโหลมล่ะไม่รู้หรอกเอ้อล่ะပြောล่ะดีมาจ่อเฮลเนี่ยตั้วนี่แหละอัตตะดีมาရှင်นี่แหละอัตตะก็ resurrected life เนี่ยရှင်นี่แหละไม่ตู่หรอกกว่าชะตั้วบีไอ้เต้รออาจารย์อ่ะลิจนไม่ပြောฉินหรอกเต้รอปုံอ่ะနှစ်ပေါင်းပင်20ရှိပြီလေဆိုရင်ဟို80ခုနှစ်ကစာပြောတာအခုတည်းဒီမပြီးတော့ဘာဖြစ်လို့လဲဆိုရင်ပွဲတော်ခုနှစ်ပွဲလည်းရှိတယ်ရင်ငါမျိုးလည်းရှိတယ်ဘောစင်ပူဇော်တကား10မျိုးရှိတယ်အတိတ်ပဲမတူ
ရင့်ငါမျိုးလည်းတည်ဖို့လိုတယ်ဖျားတိခင်နဲ့ပြန်တင်းမြချင်းနှစ်ဆင့်ဖျားတိခင်နဲ့ပြန်တင်းမြချင်းနှစ်ဆင့်အေးပြီးတော့မှယေရှုနှစ်ခါတည်သည်ယေရှုအသေးခံခြင်းနှစ်ခါလူတက်လို့တည်တာတမျိုးဖျားတက်လို့တည်တာတမျိုးမတူလူတက်လို့တည်တာမတရားတက်တာလေလောနဲ့မကိုက်ဟုတ်တယ် unlawfully လောအရာတက်တာမှမဟုတ်တာလူအုံနှောင်းလေသူတက်ချင်လို့တက်တာမုန်းလို့တက်တာဒုတိယတစ်ချိန်ကျတော့ဖျားတက်တော့တကယ် lawful နဲ့တက်တာလောရဲ့ demand အရာလောရဲ့တောင်းဆိုချက်ကိုဖယားကအကြည်ဆက်။ညအဲ့ဆိုတော့ဒီကုမဲနာခုနအဲ့ဒီယုံကြည်သူတိုင်ရလေခုနအထုံးထုံးကမှရောက်တဲ့လူကနေပြန်ထွက်လာတဲ့အဟာမဒီဆိုင်ဖြစ်ခုနဒီဘိုင်းလိုက်နဲ့အဲ့ဒီယုံကြည်သူကြားမှာပဲသွားလို့ရမှာပေါ့အဲ့လိုမှာတက်တေအလင်းဖြစ်တာပေါ့ဟုတ်ကဲ့လင်းတော့တော့ကိုယ်ထဲမှာခရစ်တော်ရှင်သွားပြီလေဟိုအထဲကိုရောက်ဟုတ်တယ်ဟုတ်တယ်ဖရာရဲ့ဝိညာဉ်နဲ့ကိုယ့်ရဲ့ဝိညာဉ်က oneness ဖြစ်သွားဟုတ်တယ်ဟုတ်လား union mingle join merit mingle ဖြစ်ပြီးအလင်းကကိုယ်ထဲဝင်သွားပြီလေဟုတ်တယ်အဲ့တော့မှကိုယ်ထဲမှာလင်းတော့လင်းတော့ကိုယ်အမှောင်လောကထဲမှာသွားရင်လည်းလင်းတော့တော့တက်တည်ခံဖြစ်သွားတော့ဘာဖြစ်လို့ဆိုခုနဆရာပြောလို့ဒီယုံကြည်သူပဲပေါင်းဝါရှစ်လို့ဒီယုံကြည်သူပဲပေါင်းဖျားရှိခိုးတော့သူတို့ကဖြစ်ပဲသူတို့ဖြစ်နေရတယ်တော့အဲ့ဒါအခုအဲ့လိုသူတို့ကြားရသွားမဲ့လူကခုနပြန်ထွက်လာတဲ့အတွင်းကမိန်းကလေးမှထွက်တော့ပြန်ထွက်လာတယ်ဟုတ်တယ်ဒီကပြန်ထွက်လာတဲ့ life က divine life နဲ့ growth ဖြစ်သွားတယ်ဟုတ်တယ်ရှင်သွားတာအဲ့တော့တမန်ယုံကြည်သူကအလင်းဤသားလို့တော့ခေါ်တယ်ဒါပေမဲ့သူ့ထဲမှာအလင်းဖြစ်တဲ့ခရစ်တော်မရှင်သေးဘူးအဲ့တော့ तू ကမလင်းဘူးမောင်မိုက်တဲ့ပြချတော့မှာပဲ तू ငါမလင်းပါလားတည်တော့မှာအကောင်းဆုံးကဒီမှာအဝင်က I in Christ ဟိုအတွင်းဆုံးယေရှုပြင်ပေါ်ရောက်မှာ I in Christ ဖြစ်သွားတယ်ဒါဆိုရင်ဒီလိုပြန်ထွက်တော့Christ in me ပြန်ဖြစ်သွားဟုတ်ကဲ့ဟုတ်ကဲ့အဲ့တော့မှလည်း तू ကတိုင်းမြန်ရောက်တဲ့ခါကျတော့ဘယ်ဟာပဲလာလာ तू ကယူဆိုင်လာတော့ဘောနောက်ဆင်းဟုတ်တယ်ဟုတ်တယ်အခုမဟုတ်ရင်ခုနပြင်ချက်ကြီးပဲဖြစ်မှာလေဟုတ်တယ်နော်ပြင်ချက်ကြီးပဲဖြစ်ပြီးတော့ तू ပဲဖျားနေပဲ worship မှာကျန်တဲ့လူခုနမယုံကြည်သူနဲ့တော့ပေါင်းဖော်မှာမဟုတ်ဘူးဟုတ်တယ်ဗောဆိုတော့တကယ်တိုင်းဖြစ်မှာပဲ तू ခုနဘသူပဲဘလုံးနည်းနဲ့လာလာသူ့အတွက်ကအလင်းဖြစ်နေဟုတ်တယ်ဒီလိုဆိုရင်တိုင်းဆိုတာ overcomers မင်္ဂဘောအောင်တော်သူများဖြစ်သည်မင်္ဂဘောအောင်တော်သူများဖြစ်သည်ခရစ်တော်ကိုယ်တိုင်သူ့ရဲ့မင်္ဂဘောအောင်တော်အသက်ဖြင့်ကိုယ်ထဲကနေရှင်ပေးနေသည်ခရစ်တော်ကိုယ်တိုင်သူ့ရဲ့မင်္ဂဘောအောင်တော်အသက်ဖြင့်ကိုယ်ထဲကနေရှင်ပေးနေသည်နေ့တိုင်းအချိန်တိုင်းနေတိုင်းအချိန်တိုင်းရှင်ပေးနေသည်ရှင်ပေးနေသည် experience ယုံကြည်နေသည်ဆိုရင်မဖြစ်သေးဘူးဖခင်ကယုံခိုင်းတာမဟုတ်ဖြစ်ခိုင်းတာပြောတာဖြစ်စီပေးနေတာကိုပြောနေတာကိုယ့်ကိုဖခင်နေ့တိုင်းမိနစ်တိုင်းပါဖြစ်စီပေးနေသည်ပါဖြစ်စီပေးနေသည်တဆင့်ပြီးတဆင့်သူဖြစ်စီပေးနေပုံကိုကြည့်သူကလိုက်ကမှာတော့က SINSသွေးဖြင့်စေကြောတယ်ဒီဘက် SIN ကားတိုင်းတကူဖြင့်တက်သွေးနဲ့စေတာမဟုတ်တော့ကားတိုင်းဖြင့်တက်လိုက် Power of Sin Law of Sin အပြစ်တရားအပြစ်တကူအပြစ်ပီစအပြစ်ပီစအပြစ်ကောင်အပြစ်ကောင်ကားတိုင်းဖြင့်တက်လိုက်ယေရှုသွေးဖြင့်မဟုတ်တော့
အဲ့တော့ကားတိုင်းဖြင့်တက်ပြီးမှဝိညာဉ်လူကရွေးချယ်ခံရတဲ့လူကခရစ်တော်နဲ့တူအထဲကိုရောက်သွားတာစိတ်နဲ့ခန္ဓာကတော့ကားတိုင်းမှာတည်ပြီးတော့မြုပ်နဲ့တချို့ခဲ့ပြီဒီလိုဆိုရင်အရင်တော့ပုံဆွဲမှာပေါ့ဒီလမ်းချင်းထဲဝင်သွားတာဝိညာဉ်လူတူပဲဝင်သွားတယ်ဟုတ်လားစိတ်နဲ့ခန္ဓာဒီအပြင်မှာကြာရင်ခဲ့တယ်ဟုတ်လားဟုတ်တယ်စိတ်နဲ့ခန္ဓာလမ်းချင်းထဲဝင်ခွင့်မပေးဘူးဟုတ်တယ်ဒါဆိုရင်ဒီမှာကားတိုင်းတစ်ခုရှိတယ်ဆိုတာတွေ့ရနေပြီဟုတ်တယ်အခုမမြင်ရဘူးနော်အဲ့ဒီကားတိုင်းကကိုယ်လဝကားတိုင်းကိုယ်လဝကားတိုင်းဒီအပေါက်ဝမ်းဒီမှာကြက်မှခရစ်တော်ရဲ့ကားတိုင်းဂျေဝါယစ်ပလင်ညာခရစ်တော်ရဲ့ကားတိုင်းခရစ်တော်ရဲ့ကားတိုင်းကအတိတ်မှာကြာရင်ခဲ့ပြီယေရုရှလင်ကရာနီကုန်းမှာကြာရင်ခဲ့ဒီမှာကမမြင်ရဘူးဒါကလူကြီးစိတ်နှလုံးကြီးဟုတ်လားလူရဲ့စိတ်နှလုံးဝမှာကားတိုင်းတစ်ခုရှိသေးတယ်။အဲ့ဒီကားတိုင်းကြမှာဇာတိစိတ်နဲ့ခန္ဓာကိုရိုက်ပြခဲ့မှာဝိညာဉ်ကလမ်းချင်းလျှောက်လို့ရတယ်။အဲ့ဒါအဲ့တော့လမ်းချင်းဆိုတာဝိညာဉ်လူတူပဲဝင်တာ။စိတ်နဲ့ခန္ဓာမပါအောင်ပုံနေရှိတယ်။ပုံနေဆွဲတယ်အခုနောက်ထပ်ဖြည့်ဖို့ကောင်းတော့အထဲမှာပြင်ထားရင်ပိုကောင်းတယ်ဒီမှာဟုတ်ကဲ့ဒီမှာကားတိုင်းထားမယ်ဟုတ်ကဲ့ဒီမှာပြင်ထားမယ်ဟုတ်ကဲ့အဲ့တော့တီချင်းလဲပြောင်းရမယ်စာသားကားတိုင်းကိုနောက်ထားဟုတ်ကဲ့ကားတိုင်းကိုနောက်ထားပြင်ကိုရှေ့ရှုပြင်ကိုရှေ့ရှုအေးအရင်တော့ကတီချင်းကကားတိုင်းကိုရှေ့ရှုကားတိုင်းကိုရှေ့ရှုဆိုတာအပြင်လူဆိုတာအပြစ်သားတွေကိုဆိုလိုတာဟုတ်လားအဲ့တော့အထဲရောက်လာပြီးရင်တော့ကားတိုင်းကိုနောက်ကြောထားရမယ်ပလင်ကိုရှေ့ရှုရတယ်ဟုတ်လားဘာဖြစ်လို့လဲဆိုရင်ဘယင်ကပလင်ပေါ်မှာထိုင်နေတယ်ဘယင်ဖြစ်တဲ့အဖဖခင်ကကိုကြိုဆိုပြီးတော့ welcome လုပ်နေတယ်အဲ့တော့ပလင်ပေါ်မှာထိုင်နေခရစ်တော်ကိုပဲရှေ့ရှု focus လုပ်ပြီးတော့နေ့တိုင်းလမ်းလျှောက်သွားမှမှန်တယ်လမ်းချင်းလျှောက်တာမှန်တယ်လမ်းချင်းလျှောက်တဲ့အခါမှာကားတိုင်းကိုရှေ့ရှုရင်နောက်ပြန်ဖြစ်သွားမှားသွားအရင်တော့ကျွန်တော် encyclopedia အဟောင်းတုပ်ဝယ်ဘူးတဲ့ဘာဖြစ်လို့ကျွန်တော်ဝယ်တယ်လဲဆိုတော့မလေးရှားမှာလူတယောက်သူခြေတော့ခြေဖွာနောက်ပြန်လှည့်ဟာတယ်မျက်နှာရှိမှာအာကျွန်တော်အဲ့ဒီပုံနဲ့တွေ့ရောအဲ့ဒီစာအုပ်ဝဲဝဲလိုက်တော့တယ်ဘာကြောင့်လဲရှင်အခုခရိယန်တွေကသူခြေဗမာလူပါနေခြေဦးခြေဦးကိုကားတိုင်းပဲလှည့်တယ်ဒါဆိုမှားတယ်နောက်ပြန်လှည့်ရင်မှားတယ်ခြေဦးကပလင်ပဲပဲလှည့်ရမယ်ခရစ်တော်ပဲပဲလှည့်ရတယ်ဟဲ့လားဘာဖြစ်လို့လဲဆိုရင်ပလင်ပေါ်မှာထိုင်နေတဲ့ခရစ်တော်ကကိုယ်ဝဲလ်ကမ်လုပ်တာဘယ်ကဝဲလ်ကမ်လုပ်တာတလဲဆိုရင်ပလင်ပေါ်မှာပဲဝဲလ်ကမ်လုပ်တာနော်ကားတိုင်းကိုဝဲလ်ကမ်လုပ်တာမဟုတ်အပြစ်သားကိုဝဲလ်ကမ်လုပ်တော့ကားတိုင်းကိုဝဲလ်ကမ်လုပ်တာဒါပေမဲ့ကျွန်တော်တို့ကကားတိုင်းဖြတ်ကျော်ခဲ့ပြီးတဲ့အတွက်ကြောင့်ကျွန်တော်တို့ကနောက်တစ်ဆင့်ကျတော့ပလင်ပေါ်ဝဲလ်ကမ်လုပ်တာအဲ့တော့ဖခင်အလိုလုပ်ရင်နှစ်ဆင့်ရှိတယ်ဝဲလ်ကမ်လုပ်တာနှစ်ဆင့်ရှိတယ်မတူဘူးအဲ့ဒါဟေဘရဲမှာရေးတဲ့အသက်ရှင်ခြင်းလမ်းတက်ဆိုတဲ့စကားလုံးနဲ့ကောင်းတယ် The new and living way လေအဲ့ဒီ new နဲ့ living way ကိုလျှောက်တာအဲ့ဒီ living way ဆိုတာအသက်ရှင်ခြင်းလမ်းဆိုတာအဲ့ဒီအသက်က divine life ကိုပြောတာ natural life နဲ့လျှောက်လို့မရဘူး
八角呢属于地方机，艾迪来个撇比湖北要的乌沙噶，黑牙也难安多。That heaven 无数路段，黑牙也难安多。That heaven 无 natural life 片多困难。Divine life 那边多路呀。แล้วไอ้ที่อัตชินจินฮะ divine life เนี่ยอัตชินเอาสู่เลยไอ้ที่ลังก็มามีอะไรลังผิดเลยกายมีสิเนี่ยมามีอะไรลังผิดเลยไอ้ที่ลังก็มีชูมูเปลี่ยนตัวกูเนี่ยตัวเรื่องละคือตัวที่ลังกูตัวเปลี่ยนมีชูมูเปลี่ยนตัวกูเนี่ยตัวเก็บไปแล้วลังติดผิดเลยLand this.